ဖနပ်ပြမှုတွေကိုထိုင်းနေနေတိုင်းကင်တွယ်ဘူးနဲ့တည်ကြည်ထိခိုက်မှုတွေထပ်မဖြစ်စေဖို့အတွက် EU စစ်ဖက်အကြီးအကဲကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌဒုတိယတပ်မတော်ကာကွယ်ရေးဦးစီးချုပ်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းတို့ဖုံးနှဲ့ဆွေးနွေးစဉ်တောင်းဆိုခဲ့တယ်လို့သိရပါတယ် EU ရဲ့လုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာအကြီးအကဲ EU MS ရဲ့ညွှန်ချုပ်ဒုတိယရေတပ်ဗိုလ်ချုပ်ကြီးဗလီချင်းဟာမက်စလာကိုရက်မှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဒုတိယဥက္ကဋ္ဌ ဒုတိယတက်မတော်ကာကွယ်ရေးဥစည်းချုပ်ကာကွယ်ရေးဥစည်းချုပ်ကြီးဒုတိယဗိုလ်ချုပ်ကြီးဆိုဝင်နဲ့မြန်မာနိုင်ငံရဲ့လက်ရှိအခြေအနေအကြောင်းကိုဖုံးနဲ့ဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။ဒါဟာဖေဖော်ဝါရီ10ရက်နေ့နောက်ပိုင်းမှာတက်မတော်နဲ့ EU စစ်ဖက်အကြီးအကဲတို့လို့ပထမဆုံးအကြိမ်ဆက်တွေ့ပြောဆိုမှုလည်းဖြစ်ပါတယ်။ဒီဆွေးနွေးမှုမှာဒုတိယရေတပ်ဗိုလ်ချုပ်ကြီးဗလေးချင်းကဖိနှိပ်မှုတွေရဲ့အားလုံးချက်ချင်းရပ်ဖို့စစ်သားပြတ်မှုတွေကိုကန့်တော်ရအောင်မအတတ်နိုင်ဆုံးထိန်းသိမ်းသိမ်းသိမ်းလို့ပြောပြီးတေးကြီထိခိုက်မှုတွေထပ်မဖြစ်စေဖို့ ਨੇ နိုင်ငံတကာဥပဒေကိုလေ့လာဖို့တိုက်တွန်းခဲ့တာဖြစ်ပါတယ်ဆက်လက်ပြီး၎င်းကနောက်ထပ်တင်မမှုတွေမဖြစ်အောင်ရှောင်ရှားနိုင်ဖို့အလေးပေးပြောကြားခဲ့ပြီးဘက်တံမတော်မဆသူတို့ရဲ့အခွင့်အကံနာဟာပြည်သူကိုကာကွယ်ဖို့ဖြစ်ရမယ်လို့ပြောခဲ့ပါတယ်ဒီမိုကရေစီပြန်လည်ရှင်သန်ရေးအရေးကြီးကြောင်းကိုလည်းမစ္စတာဗလီချင်းကပြောကြားခဲ့သလိုတပ်ဆိုင်ရာအလောင်းနဲ့နိုင်ငံရေးဆွေးနွေးမှုပြုလုပ်နိုင်အောင်ရည်ရွယ်ချက်နဲ့အတူတမတော်ဝင်းမြေ နိုင်ရော်တိုင်းနိုင်ငံပုတ်ကောအောင်ဆန်းစုကြည်အပအဝင်ယူအက်ကောက်ခံတားသူတွေနဲ့တခြားဖမ်းဆီးခံထားသူတွေကိုပြန်ထုတ်ပေးဖို့တိုက်တွန်းခဲ့ပါလေ။နောက်ပြီးသူဆွေးနွေးတဲ့အထက်မှာမြန်မာနိုင်ငံအရေးဆိုင်ရာ UN အထူးကိုယ်စားလှယ်ခရစ်စတင်းရှာရနာဘာဂနာကိုမြန်မာနိုင်ငံကိုအငြင်းဆုံးလာရောက်ခွင့်ပေးပြီးတက်ဆိုင်ရာအဖွဲ့အစည်းအလုံးရဲ့အမြင်ကိုညီနိုင်ကဆွေးနွေးပွဲလွယ်ကူဖြစ်မြောက်အောင်ဆောင်ရွက်ခွင့်ပြုဖို့ရေးကြီးတယ်လို့ထပ်တွင်းပြောကြပါဗျာ။